Photoshop lesson day 1တော့မစသေးပါဘူး Photoshop အရင်အမြည်ပြတာဖြစ်ပါတယ်ကျွန်တော် Photoshop ဘယ် software ကိုမဆိုဖွင့်လိုက်တာနဲ့ယခုလိုပုံစံမျိုးပဲမြင်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ 2090 version ဖြစ်ပါတယ်Photoshop icon ရဲ့ဘေးမှာရှိနေတဲ့ကျွန်တော်တို့ bar ကိုကျတော့ကျွန်တော် menu bar လို့ခေါ်ပါတယ်အဲ့ menu bar မှာဆိုရင် file menu ရှိမယ် edit menu ရှိမယ် image menu ရှိမယ်စသဖြင့် menu တွေရှိပါတယ်အဲ့ menu bar ရဲ့အောက်မှာရှိနေတဲ့တန်းကိုကျတော့ကျွန်တော်တို့က option bar တန်းလို့ခေါ်ပါတယ် option bar တန်းဖြစ်ပါတယ် option bar တန်းကဘယ်လိုအလုပ်လုပ်တယ်လဲဆိုရင် option bar တန်းရဲ့နောက်အောက်ခြေမှာရှိတယ်ကျွန်တော်ပေါက်ရှိပါတယ်အဲ့ပေါက်ကိုကျွန်တော်2ပေါက်လို့ခေါ်ပါတယ်အဲ့2ပေါက်မှာရှိရဲ့2တစ်ခုချင်းစီရဲ့ရွေးချယ်မှုပေါ်လိုက်ပြီးတော့ option bar ကပြောင်းလဲသွားတာဖြစ်ပါတယ်အဲ့ option bar ရဲ့အောက်မှာနောက်ထပ်တစ်ဖက်မှာရှိနေတဲ့ panel တွေကိုကျွန်တော်နောက်ထပ်တစ်ဖက်မှာရှိနေတဲ့အရာတွေကိုကျွန်တော် panel လို့ခေါ်ပါတယ်အဲ့မှာဆိုရင်ကျွန်တော်တို့ layer panel ရှိမယ် type panel ရှိမယ်ပေါ့နော် panel အမျိုးမျိုးရှိပါတယ်ကျွန်တော်အဲ့ဆိုရင်စာလေးတစ်ယောက်ခေါ်လိုက်ကြရအောင် file menu တွေကနေပြီးတော့ new ကိုရွေးမယ် new ကနေပြီးတော့ကျွန်တော်တို့ international paper size ဖြစ်တဲ့ A4 size ကိုရွေးလိုက်ပါတယ် A4 size ကိုရွေးပြီးခေါ်လိုက်ပါတယ်ဒါကကျတော့စာရွက်ခေါ်တာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ထိပါပဲဒါကတော့အမြည်ပြတာဖြစ်ပါတယ်နောက်ရက်ဒီမှာတကယ်အစစ်မှန်ရောက်လာတော့မှာဖြစ်ပါတယ်ဆိုတော့အားလုံးကိုနှုတ်ဆက်ပါတယ်bye bye နော်